စားရဲကလွတ်လပ်ခြင်းကဘာတဝမ်းမှာရှိတဲ့အချင်းထောင်တွေအကုန်လုံးရင်ဆိုင်နေရတဲ့ပြဿနာတစ်ခုကထောင်ထဲမှာလူမဆန့်တော့တာပဲထောင်သားအတစ်တွေဇက်တိုက်ဝင်လာနေတယ်လို့လွတ်သွားပြီးမှပြန်ဝင်လာတဲ့မိတ်ဆွေဟောင်းတွေလည်းမနေဘူးဒုစရိုက်သမားတွေအဖို့ထောင်ထဲမှာတွေ့ရတဲ့အပေါင်းအသင်းတွေကလည်းဒုစရိုက်သမားတွေကြီးပဲဖြစ်နေတယ်ထောင်ဆိုတာကသူတို့ရဲ့တစ်ခုတည်းသောပတ်ဝန်းကျင်သူတို့
ရှိတော့တယ်သူတို့ပြန်လဲကောင်းမွန်လာအောင်ဘယ်လိုတိုက်တွန်းမလဲပြင်ပကဘာဟာဒုစရိုက်မှုတွေကြီးနေပဲတိဆောက်ထားတာမဟုတ်ဘူးဆိုတာကိုသူတို့ကိုဘယ်လိုရှင်းပြမလဲအပြင်မှာတခြားအခွင့်အရေးတွေအိမ်မက်တက်တွေရှိနေသေးတယ်ဆိုတာသူတို့မြင်အောင်ဘယ်လိုပြမလဲတစုံတရာကိုချစ်ခင်ဂယုစိုက်တက်လာအောင်ဘယ်လိုသင်ပေးမလဲသူတို့အတွက်ရည်ရွယ်ချက်တစ်ခုဖန်တီးပေးဖို့လိုတယ် သူတို့တွေတင်ယူခြင်းလာအောင်တွန်းပို့ပေးဖို့လိုတယ်ဘရာဇီးနိုင်ငံမှာဒါကိုလက်တွေ့လုပ်နေတယ်သူတို့စီမှာစာဖတ်ခြင်းဖြင့်အပြစ်များကိုစေးကြောခြင်းဆိုတဲ့အစီအစဉ်တစ်ခုရှိတယ်ထောင်သားတယောက်အနေနဲ့စာအုပ်တအုပ်ကိုပြီးအောင်ဖတ်နိုင်တာနဲ့လျှော့ရက်၄ရက်ရတယ်အင်မတန်ရိုးရှင်းတဲ့စိတ်ကူးထောင်သားတွေစာဖတ်ဖို့သတ်မှတ်ထားတဲ့စာအုပ်တွေရှိတယ်စာပေနဲ့ပတ်သက်တာတွေ တဒနာဗေဒနဲ့ပတ်သက်တာတွေသိပ္ပံနီးပညာနဲ့ပတ်သက်တာတွေစာအုပ်တအုပ်ကိုအပီးဖတ်ဖို့တလအချိန်ပေးတယ်ဖတ်ပြီးမပြီးသိအောင်စာအုပ်တအုပ်ပြီးတိုင်းအက်ဆေးတစ်ခုရေးရတယ်အက်ဆေးရေးတဲ့အခါတေတေတတ်တတ်နဲ့ထန်ကရိုင်းကြကြရေးရမယ်ထောင်သားတယောက်အနေနဲ့တစ်နှစ်ကိုစာအုပ်12အုပ်စာလျှော့ရက်ယူခွင့်ရှိတယ်ဒါဆိုရင်တစ်နှစ်ကို60ရက်လျှော့ရက်ရနိုင်တဲ့သဘော 1980မှန်မှန်ဖတ်သွားရုံနဲ့လျှော့ရက်တစ်နှစ်တောင်ခန်းစားခွင့်ရှိတယ်14နှစ်ကြာတဲ့သူဆိုပါစို့နှစ်တိုင်းစာမှန်မှန်ဖတ်သွားရုံနဲ့လျှော့ရက်တစ်နှစ်ဒါစာအုပ်ဖတ်ဖို့ရည်ရွယ်ချက်တစ်ခုတိဆောက်ပေးလိုက်တာပဲထောင်ကမြန်မြန်လွတ်ချင်သလားစာများများဖတ်ဒါတွေမကဘူးစာဖတ်နေရင်နဲ့စာအုပ်ထဲကအကြောင်းအရာတွေကိုလေ့လာနေရင်ဘဝနေနည်းတွေအများကြီးရှိပါလားဆိုတာကို ထောင်သားတွေနားလည်လာတယ်ဘုသူဒ္ဓတိုးဖို့စာဖတ်ရမယ်ဆိုတဲ့အကျင့်တစ်ခုရသွားတယ်ပြင်ပကဘာမှာတခြားအခွင့်အလန်းတွေအများကြီးရှိနေပါလားဆိုတာကိုသူတို့သဘောပေါက်သွားတယ်အန်ဒရေးကာဒီဆိုတဲ့ရှေ့နေကထောင်သားများအတွက်စာအုပ်အလူဆိုတဲ့ဖောင်ဒေးရှင်းတစ်ခုကိုစီမံအုပ်ချုပ်နေတဲ့သူသူကပြောတယ်ဒီလိုစာဖတ်ခိုင်းလိုက်တော့ ထောင်သားတယောက်အနေနဲ့ထောင်ကလွတ်လာတဲ့အခါအရင်ထက်ပိုပြီးမြင်တတ်တွေးတတ်စင်ကြင်တတ်တဲ့သူဖြစ်လာတယ်။လောကကြီးအကြောင်းကိုပိုနားလည်လာတယ်။အရင်ကထက်ပိုကောင်းတဲ့လူတယောက်အဖြစ်ပြောင်းသွားတယ်။ဒါပေမဲ့စာဖတ်ခြင်းဟာတကယ်ရောအလုပ်ဖြစ်သလား။အာဝင်ဂျိမ်းစ်ကတော့စာဖတ်ခြင်းရဲ့အကျိုးကိုယုံကြည်တယ်။အာဝင်ဂျိမ်းစ်ကဂါဒီယန်သတင်းစာမှာသတင်းဆောင်ပါးတွေရေးတဲ့သူ အဝင်ကလူတက်မှုနဲ့အင်္ဂလန်မှာထောင်ကျဘူးတယ်တသက်တကြွန်းကြာသွားပေမဲ့အနှစ်20လောက်ထောင်ထဲမှာနေပြီးတဲ့အခါပြန်လွတ်လာတယ်ထောင်ထဲမှာစာဖတ်တယ်ဖတ်ဖြစ်တဲ့စာတွေကြောင့်သူ့ဘဝပြောင်းလဲသွားတယ်ဂါဒီယန်ဆောင်းပါးထဲမှာအဝင်ကရေးတယ်ထောင်ထဲမှာဖတ်ခဲ့တဲ့စာအုပ်တွေကြောင့်ကျွန်တော်လျှော့ရက်တွေမရခဲ့ဘူးဒါပေမဲ့အဲ့ဒီစာအုပ်တွေကြောင့်ကျွန်တော်ကိုကျွန်တော်ပြင်နိုင်
အဝင်းကိုပြောင်းလဲစေခဲ့တဲ့ကနဦးစာအုပ်တွေကထောင်နဲ့ပတ်သက်တဲ့စာအုပ်တွေဖြစ်နေတာထူးတော့မထူးဆန်းဘူးတိတ်ခါရှိသောထောင်သားများပြစ်မှုနဲ့ပြစ်ဒဏ်အိုင်ဗန်ဒန်နီဆိုဗီယက်တနေ့တာစတဲ့စာအုပ်တွေအဲ့ဒီစာအုပ်တွေကိုဖတ်ပြီးအဝင်းကသူ့ကိုယ်သူပြန်ဆန်းစစ်နိုင်သွားတယ်သူရောက်နေတဲ့အခြေအနေကိုသုံးသပ်တတ်သွားတယ်စာအုပ်တွေကြောင့်သူ့အခြေအနေသူ့ပြောင်းပြန်ပြန်လှန်ဖို့နားလည်သွားတယ်အဲ့ဒီစာအုပ်တွေကြောင့်ပဲဒီထက်ပိုမိုကျယ်ပြန့်တဲ့စာပေတွေကိုသူဖတ်တတ်လာတယ်။အခုဆိုရင်အာဝင်ဂျိမ်းစ်ကအယောင်းအယစာရင်းဝင်စာအုပ်နှစ်အုပ်ထုတ်ပြီးပြီ။ Guardian သတင်းစာမှာစာတွေဆက်ရေးနေသေးတဲ့အပြင်အလူဒါနလုပ်ငန်းတွေမှာလည်းပါဝင်ကူညီနေပြီ။ဒါတွေအားလုံးကထောင်ထဲမှာစာဖတ်ခဲ့တဲ့အကျိုးကျေးဇူးတွေလို့ပြောရင်မမှားဘူး။ထောင်တစ်ခုရဲ့ရည်ရွယ်ချက်ကလူတွေကိုပိတ်လောင်ထားဖို့ပဲဆိုရင်တိတ်အကျိုးမရှိဘူးလူတွေရဲ့ခံယူချက်တွေကိုပြောင်းလဲပေးနိုင်ဖို့လေလိုတယ်ကျွန်တော်တို့တွေကလက်ရှိအ
အချင်းထောင်ထဲမှာထောင်ကျနေတဲ့ထောင်သားတွေမဟုတ်ပါဘူး။ဒါပေမဲ့စာဖတ်ကြပါ။စာထဲကလွတ်လပ်ခြင်းတွေကိုရှာဖွေကြပါ။စာထဲမှာလွတ်လပ်ခြင်းတွေလွတ်မြောက်ခြင်းတွေဘဝကိုပြောင်းလဲသွားစေနိုင်တဲ့ခံယူချက်အတွေးအခေါ်တွေအမြင်တွေရရှိနိုင်ပါတယ်။ဒီလိုစာဖတ်ခြင်းအပြင်မိမိဘဝပုံမူတိုးတက်အောင်မြင်လာအောင်ဆောင်ရွက်နိုင်တဲ့အပြင်ကမ္ဘာလောကကြီးတိထက်ပုံမူတိုးတက်အောင်မြင်လာအောင်စွမ်းဆောင်နိုင်တဲ့လူတစ်ယောက်ဖြစ်လာပါလိမ့်မယ်။ဒီချောင်းအားလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံထုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်